Iti pido bhagava arahanta tambuddho Vaisa sarana tambano dukkhato loka vidhu Anuttaro purita dhamma dharati tatha deva manodana buddho bhagava Do bhagava doshe bhuno takeshino myapayati Iti bhimina sakaranina Tathangaya kiletharo vadana daliyato ngwemya mangwe maye win phaito Shwe saipyanti londa shin yue mimin pidu jivu goyo Aluro man buddho ko khangiro mudai do iye jaung jaung li Arahara udo guno jibshe Anchiwe magong pyama bondayao Pian lai joja Tensharo mubabedi daga Do bhagava doshe bhuno takeshino myapayati Iti bhimina sakaranina Tavinya aswamagabhin Myadhinkara vikara ni lakana pinya nibbhandahu Ngaya tiya nyarangu Phawpya mashi gururai tiro mudato ye jaung jaung li Dhamma tambuddha udo guno jibshin Anchi magong pyama bondayao pian lai joja Tensharo mubabedi daga Do bhagava doshe bhuno takeshino myapayati Iti bhimina sakaranina Dhamma shiva namyu abhin hoda pinya nyawezati Nibbana dhamya yedu sagayam phin amandindi Ajit sarana sangawani takwa udung piduno mudo ye jaung jaung li Vaisa sarana tambano Vaisa sarana tambana udo guno jibshin Anchiwe magong pyama bondayao pian lai joja Tensharo mubabedi daga Do bhagava doshe bhuno takeshino myapayati Iti bhimina sakaranina Dibingara tuchadani chiroyin mamangin diri bori mandai Kanwa bayao sekai barami sompi nyiliya Dongli bhawa myatadai dukha siwa jindo abhin Mai mayu maisa huga samyu dasi maganyi ve Tatita mazin mapyashin laya tabinyando ya jaung yo yue Chwaro muge do yi jaung jaung li Dugara hudo guno jibshin Anchiwe magong pyama bondayao pian lai joja Tensharo mubabedi daga Do bhagava doshe bhuno takeshino myapayati Iti bhimina sakaranina Arahu loka thumbon long song ko Ayong ten swa pai chaga phin kaung swa gong sin ti myin no mu tho ye jaung jaung li Loka vidhu tho gong no ji phin Anchiwe magong pyama bondayao pian lai joja Tensharo mubabedi daga Do bhagava doshe bhuno takeshino myapayati Iti bhimina sakaranina Soma tiyan tatawa mando Chau tan lin chau myau tan myau yue Ao ao thak gong sin sin song bho phong phong tin pi asin phi laya
ရင်ကြီးလျောင်သွေးဆောင်ဆုံးမတော်မူတတ်သောဤအကြောင်းကြောင့်လီအနုတ္တရောပုရိသဓမ္မတာရတိအနုတ္တရောပုရိသဓမ္မတာရတိဟူသောဂုဏ်တော်ကြီးဖြင့်အံချီမကုံပြမဘုံတရားပြလိုက်ကြောကြားကထင်ရှားတော်မူပါပေတိတကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိမိနာသကာရဏီနာတထဝါဟောကုံသေးကြောသည်ဖောင်းလုံးငေသာနောက်ပါများကိုယေရှာဘိခခန္ဓာရမခေမမြည်ငူထုတ်ကေယူသူထိုထုတစီခေရင်ပိတိဇာတိစရမရဏဟုကန္နာရာကျံခရီးလမ်းမှာရွှေနမ်းမြည်ငူပြည်နေဘုသို့နတ်လူပြမတတ္တဝါကိုကောင်းစွာဆောင်ယူကတည်တော်မူတတ်သောဤအကြောင်းကြောင့်လီတထာဒေဝမနုဿာနံတထာဒေဝမနုဿာနာဟုသောဂုဏ်တော်ကြီးဖြင့်အံကြီးမကုံပြမဘုံတရားပြလိုက်ကြောကြားထင်ရှားတော်မူပါပေတိတကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိမိနာသကာရဏီနာဒုက္ခသမုဒယနိရောဓနှင့်မဂ္ဂမိသာလေးသစ္စာကိုဥစွာပိုင်ပိုင်သိမြင်နိုင်၍သုံးဆိုင်ဝိနည်းများဘုရားကိုမသွေအတူသိစေတော်မူနိုင်သောဤအကြောင်းကြောင့်လီဗုဒ္ဓဟူသောဂုဏ်တော်အကြီးဖြင့်အံချီ၍မကုံပြမဘုံတရားပြန်လိုက်ကြောကြားထင်ရှားတော်မူပါပေတိတကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိမိနာသကာရဏီနာအနုမြူသဘွယ်ပြောက်ွယ်သိမ့်မွေမမြင်တွေ့အောင်ရုပ်ဆောင်ဖန်ဆင်းနိုင်သောအနိမဘုံတော်စေရလားကောင်းကင်ပြား၌ပေါ်ပါလေမြန်စံပြန်ကြွားသွားနိုင်သောလင်္ကိမာဘုံတော်ကိုယ်တော်တန်တန်ဘုံအတိုင်းညာမနာရဘူးကြီးမားလေအောင်ရုပ်ဆောင်ဖန်ဆင်းနိုင်သောမဟိမာဘုံတော်စီတာကွယ်ကမရှိပါပဲလူရတိုင်းပေါတက္ကနာလောက်ဖြင့်ကြွားရောက်နိုင်သောပတ္တိဘုံတော်အစင်အတန်တန်ဘုံသာတန်ကိုစီမံဖန်တီးတက္ကနာရီဖြင့်ပြည်စည်းနိုင်သောဘာဂမဘုံတော်ကိုယ်တော်မြတ်၏စိတ်တော်မှာစာဝိမကျွင်းလူနမင်းကိုပိုင်နှင့်အုပ်စုလွမ်းမိုးနိုင်သောဣတိတာဘုံတော်သမ္မာပစ္စာပဉ္ဉံကိုဝိဇ္ဇလောကတက္ကနာချင်းပိုင်ဝိဇ္ဇနိုင်သောဝတိတာဘုံတော်ကိစ္စတကူပြုစုတော်မင်းပြီးဆုံးခြင်းသောသောလျင်မသွေပြီးဆုံးစေနိုင်သောယထကာမဝတိကဘုံတော်ရှိဘောအပြာဤသောအဖြင့်ထင်ရှားလေပြီဣတရိယဘုံတော်ကိလေသာယံပေပြလံဖို့ကိလေသာယံပေဖြတ်လံဖို့နိဗ္ဗာန်ဖို့မှကိုကြအပြာလောကုတ္တရာတရားဒီဟုသောဓမ္မဘုံတော်ဟောတိုင်းမှန်စွာဖြစ်ပေါ်လာ၍ကဘာတိုင်ပေါင်းတောင်းလောကရပဲ့တင်ထမြနတ်သတရင်ကြောစောခြင်းဟုသောယတဘုံတော်ရွှေမျက်နှတော်လက်ချေတော်မှာစာ၍မကျွင်ပင်လုံးဝင်သည်ဗမ်းမီအနိကျတိမင်္ဂလာစုဝေကဖြင့်လွန်စွာတင့်တယ်တပ်ပေတော်မူသောတိရိဘုံတော်အလိုတော်အတိုင်းတောင်းတတိုင်းပင်မစွမ်းမတွပြည်စည်းရသည့်ကာမဘုံတော်တလောကလုံးညိုယုံကိုးစားအားထားဖို့ရာလွန်စွာကြိုးကုပ်အားထုတ်တော်မူသောပယတ္တဘုံတော်
ဤ၆ဘောကုံဘုံတော်ဟုန်နှင့်ပြည့်စုံတော်မူသောဤအကြောင်းကြောင့်လီဘဂဝါဟုသောဂုဏတော်ကြီးဖြင့်အံ့ချင်း၍မကုံပြမဘုံတိုင်အောင်ပြန်လိုက်ကြောကြထင်ရှားတော်မူပါပေသည်တကားဧဝံနဝဤကုဏေလောကံမိကိတ္တိဗျာပိတံအာတုလံဓမ္မယာဇာနဝန္ဒမိတိဟိတာတရံဧဝံနဝဤကုဏေလောကံမိကိတ္တိဗျာပိတံအာတုလံဓမ္မယာဇာနဝန္ဒမိတိဟိတာတရံဧဝံနဝဤကုဏေဤယရဟတာသလာတိကိုပြသောဂုဏတော်တို့ဖြင့်လောကမိဘဝဆုံးအောင်ဘုံသုံးဆောင်နေခိတ္တိဗျာပိတံသိသိတုံကပဲ့တင်ထမြနှံ့ဆက်ကြိုဆိုတော်မူထသောအာတုလံသီလခေါင်းနေသမာဓိနှင့်ជីវិတညာလွန်ကဲသာ၍ပြိုင်လာနိုင်သူအတူလီရှိတော်မမူထသောဓမ္မယာဇာနံသုံးပေါင်းမခိုင်သုံးထိုက်တရဘူးသုံးလူသိခြေဓမ္မရထုထားရှင်တော်မြတ်ဗျာကိုဒီလောဣဇလီနှုတ်တန်ချီ၍ကျွင်ကြီးမနောသုံးပါသောဓဝရတို့ဖြင့်သာဒရံလေးမြတ်ကြီးညိုယိုသေးခြင်းရှိသည်ဖြစ်၍ဝန္ဒမိဂုဏတော်ထုံမွန်းဘုံတော်မလျက်ချီးမွမ်းတော်မနာပနာညွတ်ကြိုးလက်ဆုံးမူ၍ရှေခိုးကြောပါဤဗျာသောခါတောဘဂဝတာဓမ္မောတန်ဒိဋ္ဌိကောအာဂါလိကောဧဟိပတိကောဩဘနေဟိကောပစ္စတံဝေရိတဘောဝိညုဟိသောဘဂဝါတို့ကျွေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဓမ္မောမဘုနိဗ္ဗာန်ဓမ္မခံဟုစေရန်သောတရားတော်မြတ်ကိုသောခါတော်ဈာနာယုံပင်အပူစင်၍ကျင့်လင်ချမ်းသာကျင့်ပြီးခါလဲလွန်စွာငြိမ်းချမ်းနိဗ္ဗာန်နှင့်စခန်းသိအောင်မှန်လင်းရည်ရောကောင်းစွာဟောတော်မူအပ်ပါပေ၏ဓမ္မောမေဖို့နိဗ္ဗာန်ကိုတန်တော်တရားတော်မြတ်သည်တန်ဒိဋ္ဌိကိုဟောပြသလောက်ခြင်းတိုင်းပေါင်း၍မရောက်ဖို့ဒီပညာရှိသည်များအရိယာသူတော်စွာတို့လူရကပြောယုံကြည်သောကြောင့်သဘောချင်းတတ်မစီကပ်ပဲတတ်အထင်ထင်ကိုယ်တိုင်လည်းသိမြင်ထိုက်ပါပေ၏ဓမ္မောသောတာပတိသတိစင်တယ်လေးချက်အပြမတရားသည်အဂါလီကို9ရက်9ရက်စသည်တဲ၍ငန်းလျက်ရှိဝေအကျိုးပေးရာအခါမငဲ့အရှာမဲ့ဖို့အကျိုးကိုလည်းပေးတော်မူတတ်ပါပေ၏ဓမ္မောမေဖို့နိဗ္ဗာန်ကိုတန်တော်တရားတော်မြတ်သည်ဧဟိပတိကိုဝေဟာတထွန်ယုကံစွန့်၌လာဝွန်အလားပရမယတဘွယ်စင်ကြယ်ထင်ရှားရှိသည်များကြောင့်အာရရွှင်လန်းလိုက်ခဲ့စမ်းပါရှုစမ်းပါဟုတန်တာချိုးမြဖိတ်ခေါ်ပြဖို့မောက္ခဧကံအမှန်သင်လျောထိုက်တံပါပေ၏ဓမ္မောမေဖို့နိဗ္ဗာန်ကိုတန်တော်တရားတော်မြတ်သည်ဩဘနေဤကိုမိမိစိတ်တွင်တကြိမ်ထင်ကလေးခွင်အဘဲဝမိကွယ်သည်ဖြင့်ကိုယ်ဝဲဝနှောင်းစံဦးချောင်းကိုမိလောင်တော်ညာမငိမ့်အဘဲတရားမျက်ရှင်စိတ်ဆွဲထင်အောင်ချင်းဆောင်ခြင်းငါထိုက်တော်မူပါပေ၏ဓမ္မောမေဖို့နိဗ္ဗာန်ကိုတန်တော်တရားတော်မြတ်ကိုဝိညုဟိပုရုဇဉ်နှင့်မတန်သင်စွာ
လေးသစ္စာကိုကောင်းစွာမြင်သည့်ပညာရှိအပေါင်းအရိယသူတော်ကောင်းတို့သည်ပိစရံဝေရိတာဘောကိုယ်စီကိုငှလူတိုင်းရ၍နိဗ္ဗာနတသမဘဖြင့်မပြတ်သည့်ပိုင်ခံစားနိုင်ပါပေ၏သောပရိပန္နောဘဂဝါတောသာဝကသံဃောဥဇောပရိပန္နောဘဂဝါတောသာဝကသံဃောညာယပရိပန္နောဘဂဝါတောသာဝကသံဃောသာမိစီပရိပန္နောဘဂဝါတောသာဝကသံဃောယတိတံသတ္တာရိပုရိသယုဂာနိအထပုရိသပုဂ္ဂလာဧသာဘဂဝါတောသာဝကသံဃောအာဟုနေယောပါဟုနေယောတခိနေယောအင်ဇလိကရဏီယောအနုတရံပုံညာခိတံလောကတာဘဂဝါတော်ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာဤသာဝကတံကိုဆုံးမထားဟံတရားမှန်ကိုနာခံလိုက်နာအရိယာဟုသင်္ချာရှိဘောသံဃာတော်ပေါင်းသူတော်ကောင်းသည်သောပရိပန္နောတရားသဖြင့်ဆုံးမသင်ရာသာသနာဝေလျောစွာထုံးပြဆုံးအမကိုလုံးဝလိုက်နာကောင်းမွန်စွာလဲကျင့်တော်မူတတ်ပါပေ၏ဘဂဝါတော်ရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤသာဝကတံကိုဆုံးမထားဟံတရားမှန်ကိုနာခံလိုက်နာအရိယာဟုသင်္ချာရှိဘောသံဃာတော်ပေါင်းသူတော်ကောင်းသည်ဥဇောပဋိပန္နောစင်လေသမှုမာယာစုဖြင့်ပူဖူထေထေမကောင်းကြည့်ပဲစင်စစ်နိဗ္ဗာန်လမ်းပြောင်းမှန်အောင်လျော်ကံရှင်းမြော်ကျင့်ကြံတော်မူတတ်ပါပေ၏ဘဂဝါတော်ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာဤသာဝကတံကိုဆုံးမထားဟံတရားမှန်ကိုနာခံလိုက်နာရိယာဟုသင်္ချာရှိဘောသံဃာတော်ပေါင်းသူတော်ကောင်းသည်ညာယပဋိပန္နောကိုယ်ဝယ်ဝတ်နှောင်းဆံဟုရှောင်းကိုမိလောင်တော်ညမငြိမ်အားပဲကြီးမာလောင်မိဒုက္ခကြီးသောအပိဧကံငြိမ်းရာမှန်သည့်နိဗ္ဗာန်လို့ငါကျင့်တော်မူတတ်ပါပေ၏ဘဂဝါတော်ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာဤသာဝကတံကိုဆုံးမထားဟံတရားမှန်ကိုနာခံလိုက်နာအရိယာဟုသင်္ချာရှိဘောသံဃာတော်ပေါင်းသူတော်ကောင်းသည်သာမိစီပရိပန္နောယောသေးတမှုလူတို့ပြုသည်သာမိစီကံလျောထိုက်တံအောင်ကျင့်ကြံတော်မူတတ်ပါပေ၏သတ္တာရိမဘုနှစ်ပါးအစုံအဖြင့်၄ပါးကုန်သောယတိတံပုရိသယုဂာနိအကျင့်ယောက်ျားအစုံတို့သည်အထအတိယရှားခွဲဝေသောအပြင်၈ပါးကုန်သောပုရိသပုဂ္ဂလာပုရိသပုဂ္ဂလခေါ်ကြထိုထိုမြင့်မြတ်သောပုဂ္ဂိုလ်တို့ပါပေတည်းဘဂဝါတော်ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာဤဧသဤသောသဝကတံကိုအစုံ၄ပါးတိရှားရှိဖို့တဏ္ဍာတော်ပေါင်းဤအရိယသူတော်ကောင်းသည်အာဟုနေယောတုံ့ပြန်ကြည်လေအကျိုးပေးသဖြင့်အဝေးမှယူဆောင်၍မူလဲကြည်ပြူလေးမြတ်ပူဇော်အပ်သည်လတ္တပကအဖျားဖျားကိုကောင်းစွာသိမ့်ပိုက်ခံယူခြင်းကလည်းထိုက်တော်မူပါပေ၏ဘဂဝါတော်ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာဤဧသဤသောသဝကတံကိုအစုံ၄ပါးတိရှားရှိဖို့တန်ဃာတော်ပေါင်းဤရိယသူတော်ကောင်းသည်ပါဟုနေယောဝေရမျိုးနွယ်များတဲ့ဖို့ရည်ရွယ်မှန်းထားပစ္စည်းများကိုဖရာတဆူပွင့်တော်မူမှပေါ်လာကြသည်ကဗ္ဗဧကောင်းသူတော်ပေါင်းမူအကြောင်းထိုက်စွာပေလူခြင်းကလည်းထိုက်တော်မူပါပေ၏
ဘဂဝါတော်ရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤဧသဤသောသဝကတံကိုအစုံလေးပါးတိရှာရှိဖို့တန်ဃာတော်ပေါင်းဤရိယသူတော်ကောင်းသည်တခိနေယောဓမ္မလွန်စကံကြည်ပွားလံဖို့မြော်မှန်းရည်ရွယ်ပေးလူဖွယ်ကိုရည်ရွယ်သမျှအကျိုးရသဖြင့်တဇမရှံအလူခံခြင်းကလည်းထိုက်တော်မူပါပေ၏ဘဂဝါတော်ရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤဧသဤသောသဝကတံကိုအစုံလေးပါးတိရှာရှိဖို့တန်ဃာတော်ပေါင်းဤရိယသူတော်ကောင်းသည်အင်ဇလိကရဏီယောတလောကလုံးကိုင်းညွယုံလျက်ရွှင်ပြုံးကြည်ညိုယူသည်မြတ်တို့လက်အုံမိုး၍ချီကိုခြင်းကိုလည်းထိုက်တော်မူပါပေ၏ဘဂဝါတော်ရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာဤဧသဤသောသဝကတံကိုအစုံလေးပါးတိရှာရှိဖို့တန်ဃာတော်ပေါင်းဤရိယသူတော်ကောင်းသည်ပုံညခေတံကုသိုလ်ကောင်းမှုမျိုးစေစုဤကြည်တုမြင်မှဆွင်စင်ကလည်းဖွန်တာဖွယ်ရလဲအမြေကောင်းအတူဖြစ်တော်မူပါပေ၏ဧဝံနဝဟိကုနေဟိလောကံမိဝိတုတံကတံသာသနံစီရာဓာတာရံဝန္ဒာမိတိဟိတာတရံဧဝံနဝဟိကုနေဟိဤသုပတိပန္နတာအစလာတိကိုးဖြာသောဂုဏ်တော်အပေါင်းတို့ဖြင့်လောကံမိဘဝက်ဆုံးအောင်ဘုံသုံးဆောင်၌ဝိတုတံဒိဋ္ဌိတို့ပေါင်းလွန်များမြောင်သည်ဟန်ဆောင်တန်ခါအပြားပြားတဲ့အရာရာဖြင့်ဂုံဤတင့်၍ကြီးမြင်ထင်ရှားပေထသောသာသနံကဘာကဘာလွန်လေပါလေတခါတဖန်ကြုံရန်ခေကအမြတ်ရတနာဤသာသနာတော်မြတ်ကြီးကိုစိရာဒတရံဖရာလက်ထက်ဆက်ဆက်မှမပြေရအောင်ပို့ရှာသင်ယူဆောင်ရွက်တော်မူလာပေထသောကဏံအတွင်စိတ်ဓာတ်မြင့်မြတ်ကြည်လင်သူတော်စင်ကောင်းအရိယသံဃာတော်အပေါင်းကိုဒီဟိလောအင်ဇလီနှုတ်တန်ရှိ၍ရွှင်ကြည်မနောသုံးပါးသောဓဝရတို့ဖြင့်သာတရံလေးမြတ်ကြီးညို့ယိုသေးခြင်းရှိသည်ဖြစ်၍ဝန္ဒာမိဂုံတော်ထုံမွန်းဘုံတော်မှန်လျက်ရှိမွန်းထောမနာပနာညိုကြိုးလက်ဆိုမို့၍ရှိခိုးကြောလိုက်ပါ၏ရှင်ဖျား